ဟလိုအားလုံးမင်္ဂလာပါဒီနေ့မှမပေါ်တော့ပြန်လဲပြေတော့မှာเนี่ยနေပိုင်းမှာဘုရားသခင်ရဲ့ဥကပတ်တော်ကိုဝေငါဖို့ဘုရားသခင်ရဲ့အကြောင်းကိုနားထောင်ဖို့ရန်ဒီမှာရောက်ချင်းစေတိုက်ကိုဘုရားသခင်ကပို့ဆောင်ပေးတယ်ဘုရားသခင်ရဲ့စီဆိုတော်ကိုချိန်မင်းနေဒီနေ့မှမပေါ်တော့ကျွန်မကတရားဟောစူပိတရားဟောရှင်တဲ့တတိခါမေပေါ်တော့ ဘုရားသခင်ရဲ့ကောင်းမြတ်ခြင်းကိုအပေါ်မှာဘုရားသခင်ပဲလို့ကောင်းမြတ်လဲဘုရားသခင်ကိုအပေါ်မှာမေလောက်ထအတူပါရှိပြီလေဆိုတဲ့ရောက်ကိုပေါ့နော်အာတတိခံတော်မှာဖြစ်ပါတယ်လို့အချာတော့အရာတွေကိုမတော်တော့ဘူးတခါလဲဟာနှုတ်ကပတော်ဝဲတော်လိုက်ໃຈရအောင်ဒီနေ့ကျမဟွေငါချင်းနေ ဟုတ်ကောပဒောကပါလေဆိုတော့ခေါင်းစဉ်က700မီတာရှည်တော်သူ၏အချိုးချီစုဆိုရဲခေါင်းစဉ်ဖြစ်တဲ့အာတိကောဟန်စီစေတောငပိုင်းငယ်လေကနေကြည့်မယ်ဆိုရင်တွေ့ရတာဖြစ်တယ်လူတယောက်ရဲ့အတိတ်တာမှာမရှိမဖြစ်လိုအပ်တဲ့အရာကပါလေဆိုတော့အချာတော်အရာလည်းဟုတ်တယ်ဟုတ်ပြီမဲ့အာ700မီတာရှည်ဖို့အရန်လိုအပ်တာဖြစ်တဲ့အမှန်တမ်းမှာအရေးကြီးတာတခုဖြစ်တယ်ဆိုတဲ့အရာတွေ့ရတာဖြစ်တယ် အနောကပတောကမတွားခဲအရှင်အိုစံစကတေယာောကိုရိုဇိုတင်နေကိုရိုပင်စင်ပေးတဲ့ညမှာကိုရိုဟောမဲ့တရားဟောကိုကိုရိုယဲ့ဘုံတော်အသွတ်တာဖြစ်စေတော်မူပါတမီးယေနိုအရှာပသတ်မြတ်ကိုအတုံပြူရောမူပါဇာနာတော့အရောက်ချင်းစီတိုင်းပေါ်မှာကောင်းချီးပြုတော်မူပါမြတ်เจ้าကိုရိုထန်စုတော်တဲ့ခါမှာယေရှုနာမကိုမြှုပ်လေစက္ကအနံပါယဖာအာမင်အာ

ဘဝကအခန့်ကျန်လေအပိုင်ငယ်တိကနီ၆တိသူနောက်လိုအန္တန်ဒီမယာဧဝနဲဆစံတဖြစ်ဧဝဒီပရိတတိဆွေယွယွဲ gaina ကိုဖွားမြင်လင်သာဝရဖျားဤလိုကိုငားရပြီဟုဆိုလေတဖန်သူနေအဘီလာကိုဖွားမြင်လေအဘီလာကသူထင်ဖြစ်ဤ gaina ကလေလို့တော့သူဖြစ်ဤအချင်းရှိသောအခါ gaina ဒီသာဝရဖျားထံပူဇော်တကာဘူး မိယတ si e e ိကိုစောင်းခဲဤအဘိလာတိလည်းမိမိတူစုတွင်အဝူဘောသောတာအချုနေဥစီဥကိုစောင်းခဲဤသာဝရဖြာဒီအဘိလာနဲ့တူဤပူသောတကာကိုပမာဏပြတော်မူဤဂိုင်းနာနဲ့တူဤပူသောတကာကိုပမာဏပြတော်မူထူကြောင့်ဂိုင်းနာဒီအလွန်ဆေဆူ၍မျက်နှာပြက်လီဤသာဝရဖြာကလည်းအတင်းဒီအဘေကြောင့်ဆေဆူတနည်းအဘေကြောင့်မျက်နှာပြက်တနည်းဒီမှာပေါ့နော် သမားတို့ငငယ်ကလေးကအာစန်စကူးကလေးကခြေရအရာဖြစ်တယ်ဗောနောဒီကိုင်းနာနဲ့အာဘီလာရဲ့အကြောင်းဆိုရင်ဗောနောအာအလုံကဒီပိတာဖြစ်တဲ့အတိုင်းပဲအဖျားသခင်ရဲ့အတ္တိတ္ထပန်စကားပြောခြင်းဗောနောအာဒီမှာတို့ရတာဖြစ်တယ်ကိုင်းနာဆိုရင်သူကအာလေလောရတူတယောက်ဖြစ်တယ်ဗောနောအာဘီလာဆိုရင်သူကတိုးထင်းဖြစ်တဲ့ကုအာဒီပိတာဖြစ်တဲ့ဖျားသခင်ကအာအာဒန်စီမာဘာပြောလဲဆိုတော့ ငါကိုပူဇော်တဲ့အခါမှာဗာနဲ့ပူဇော်စားမှလည်းဆိုတော့အသွေးနဲ့ပူဇော်ပါဆိုပြီးတော့မှဘုရားသခင်ကအာဒံဆီမှာပြောခဲ့တယ်။ဒါပေမဲ့ဒီဘုရားသခင်ပြောခဲ့တဲ့ဒီကိရိရိကိုအဘေတုစီမှာတီပီရောမှာဘေတုစီမှာကိရိမတိရတယ်ဆိုတဲ့အရာပေါ့နော်ဒီ gaina နဲ့အာဘေလာရဲ့အတ္တာဖြစ်တွေ့ရတာဖြစ်တယ်။ gaina ဆိုရင်တူကလဲလို့တဲ့တို့တယောက်ဖြစ်တဲ့အတွက်ကြောင့်သူ့မှရှိသည်။အရှိတဲ့အကောင်စားပေါ့နော်။ကောင်းတဲ့အရာတွေနဲ့တူကဘုရားသခင်ကိုပူဇော်တဲ့ टा भी में अतु पा रे अत फ्यात खेका तुये पु जो बु जो सिंह नो आतेंका खा बो सूर याको तु याफिटे अभीला तुका तु थे फिटे खा मा तु ये तु तुथे ममा अ कांगरो मा फ्यात खेको पुजो रे खामा फ्यात खेय सही रोने तुका तु मा बोनो तुय ये पुजोत काको फ्यात खेका ये पु जो आ अत အာဘလူးမြို့နေငါကူပူဇောဘာပူဇောပါဆူပြေရောဖျာသခင်ကပြောခဲ့တယ်ဖျာသခင်အာအခုအချိန်မှဆွင်ပေါ်တော့အသွေးနဲ့ပူဇော်မယ်ဆွင်ပေါ်တော့အာဒီတူမှာတော့ပူဇော်နိုင်မှာမဟုတ်ဘူးအတိုင်းပဲနီးရင်ထိုင်နေပေါ်တော့ကိုယ့်ရဲ့စိတ်နှလုံးအသွင်းမဲ့နေပေါ်တော့ဖျာသခင်ကိုဒီမှာရှိတဲ့ရောက်ချင်းစတဲ့ကလည်းအာပူဇော်နိုင်မှာဖြစ်တယ်ပူဇော်နိုင်တာဖြစ်တယ်ဆိုတဲ့ရပါတော့အာတရားတာဖြစ်တယ်အာဒီမှာကြည့်မယ်ဆွင်ပေါ်တော့ က ਾਇ နာရဲ့ပူဇော်တကားကိုဘုရားသခင်ကအလက်မခန္ဓာကိုတည်တဲ့ခါမှာပေါ့နော်က ਾਇ နာကတည်တဲ့ခါမှာသူနီအာဘီလာကိုတော့ထဲမှခေါ်ပြရောမှသူကတက်ခဲရဆိုတဲ့ရာကိုလေသူရတာဖြစ်တယ်ပေါ့နော်လူအတ္တာမှဆိုရင်က ਾਇ နာရဲ့အတ္တာမှဆိုရင်ချီချီမီတာတာအပီအဟွာရှိခဲတဲ့ဆိုရင်သူနီအာဘီလာတော့တတ်မှာမဟုတ်ဘူးဆိုတဲ့ရာပေါ့နော်သူရတာဖြစ်တယ်အဲ့ဒါကြောင့်သူတို့ရဲ့အတ္တကိုကြည့်ပြရောမှကိုရဲ့တ္တမှာအ အမနာလိုတဲ့စိတ်ရှိခဲမိလားပြတော့သူတပါးကိုချစ်ချင်တဲ့အပြဟောစိတ်ခဲမိလားမရှိခဲဘူးလားဆိုတဲ့အရာပေါ့နော်ကိုကိုကိုဒီကိုင်းနာနဲ့အာဘီလာရဲ့အတိတ်တာကိုချစ်ချင်အာဖြင့်ပေါ့နော်အမေခွန်းထုတ်ပြတော့မှကိုကိုကိုအတိဖို့အမဒါမအရေးကြီးတယ်ဆိုတဲ့အရာတွေ့ရတာဖြစ်တယ်။ပြတော့နံပါတ်2မှာပါလဲဆိုတော့သူများရဲ့အဖြစ်ကိုခွန်းလွတ်နိုင်တယ်ဆိုတဲ့အရာဖြစ်တယ်။ကပောက်စက်ခန်းကြီး50အပိုင်းငယ်စငာကနီ นะเสติโบเนาะဒီမှာယောတရဲ့အတ္တဝတ္တရာဖြစ်တဲ့ကျန်စာလုံးမှာဖတ်တော့ဘူးအာချီချင်းမိတာစီတော်သူရဲ့အတ္တမှာဘာဘာရှိလဲဆိုတော့သူများရဲ့အပြစ်ကိုခွလွတ်တဲ့ဘောเนาะယောတရဲ့အတ္တမှာကြည့်မယ်ဆိုရင်ဘောเนาะယောတကသူမိသားစုမှာမာသူတငဲချင်းဉိလေမဟုတ်ဘူးဘောเนาะသူမိသားစုမှာအာသူနီအကူရီတောင်းမှာသူကုမုံပြရောမှာ တဖို့တော့ဘောနော်သူတို့ကကျန်သိခဲ့တယ်အဲ့လောက်ထိတော့မုန်းခဲ့တယ်အဲ့လောက်ထိတော့ရသိခဲ့တယ်သူတယောက်ဖြစ်တယ်ဘောနော်ဒါပေမဲ့ယောတဲ့ရအတ္တကိုပြန်ជីမဲ့ဆိုရင်ယောတဲ့ကသူရတ္တမှာဘုရားသခင်ရချချင်းမိတာကိုဘောနော်အာသူရအတ္တမှာရှိခဲ့တယ်ပြီးတော့ဘုရားသခင်ကိုဘယ်သူကအာကိုခဲ့တယ်ဘောနော်ဘုရားသခင်ကိုဘယ်ကိုစာခဲ့တဲ့အခါမှာသူကသူနီသူကိုရရအပြစ်တွေကိုဘောနော် တေ S <S <ess> ာကခ <ess> ွန်လို့တာတဲ့ခွန်လို့နိုင်ရဲဆိုတဲ့အရာတွေ့ရတာဖြစ်တယ်ဗောနော်အာတခါတလေဇွတ်မဆွင်ဗောနော်အာဂျောင်းတက်တော့ခါဆိုရင်အာกูမပြောမိပဲနဲ့กูမလုံးမိပဲတယ်ဗောနော်အာဒီလိုမျိုးသွတ်သွင်းအာအပြောခံရတာလဲရှိတယ်ဗောနော်ပြီးတော့အာအငင်ခံရတာလဲရှိတယ်ဗောနော်กูမလုံးခဲ့ပဲနဲ့တကယ်တမ်းกูလုတ်ခဲ့တယ်ဆိုရင်တောင်းပါဗောနော်တော်သေးတယ်ဗောနော်ဒါပေမဲ့အဲ့လိုမျိုးမဟုတ်ပဲနဲ့ဗောနော် กูมาโลกเบเนกูเลยมาเพียวเบเนเอลุ่มิวจงตุยเดียขามาบ่เนาะคนลูกสุราอนคัดเค่เขเบ่เนาะได้แม่เนี่ยดีวช่นมาพยายามกเข็งกับาเพียวเลยสุโรตุตาพายอพี่กูคนลบาบมัคนมาลูกบุสดยบ่เนาะต่ย์อพี่กูเลยคยงาคนมาลูกบุเสกานเนบ่เนาะพยายาทักเข็นกับเปียว่ไเรขามาอยังกูมาเค่เขบ่เนาะตุตาพายเอพี่กูกูกูยเอพิมหเบเนบ่เนาะ ပြုရာပြေကိုခုန်နဖူစူရအယံကခဲတဲ့အယံခဲခဲပြိုမနေမှာငိုကျွေးပြိုမတော့နော်ဘုရားသခင်ထံမှာတိုးဝင်တယ်ဘုရားသခင်ထံမှာချင်းကလာတဲ့ခါမှာပေါ့နော်နောက်ဆုံးမှာဘုရားသခင်ကခွလွတ်တတ်ဖို့ဘုရားသခင်ကခွန်အားပေးတယ်ပေါ့နော်ဒါပေမဲ့အာတခါတလေပေါ့နော်အဲလိုမျိုး चों တွေ့လာရခါမှာတခါတလေအာလိုပိလိုက်ချင်းနဲ့ပြေတော့ပြောပိလိုက်ချင်းနဲ့အဲလိုမျိုးအဲလိုမျိုးစိတ်ဓာတ်တွေပေါ်လာတယ်ပေါ့နော်ဒါပေမဲ့ဘုရားသခင်ကတရားရွေ မကြိုက်ဘူးဆိုတဲ့အရာပေါ့နော်တွေ့ရတာဖြစ်တယ်။မတဲဟန်စီစထရစ်အပိုင်ငင်းအစတီးနအစတီးနီမာလေးပေါ့နော်တခင်ရေရှုကအချင်းချင်းတယောက်နဲ့တယောက်ပေါ့နော်အခွင့်လွတ်မှုအချင်းပေါမြတ်စွာဘုရားကိုပြောခဲတာကိုတွေ့ရတာဖြစ်တယ်။အဲရကြောင့်ပေါ့နော်ကိုရဲ့အတိတ်သားမှသူသဘာရဲ့အဖြစ်ကိုခွင့်လွတ်တတ်တဲ့အတိတ်သားရှေလာခွင့်လွတ်တတ်သောနှလုံးသားရှေလာပေါ့နော်ကိုကိုကိုတည်ပြတော့မှဘုရားခင်ထံသူ့ဝင်ဖို့အမတိုင်မအရေးကြီးတာဖြစ်တယ်။ဆိုတဲ့အရာပေါ့နော်ဒီမှာတွေ့ရတာဖြစ်တယ်။ ဒုဒ္တာပ འི་ အပိကုခွန်လို့တဲဆိုရင်ပေါ့နော်အာအချူဘာရှိလဲဆိုတော့ကိုရဲ့တက်တာမှာငိမ်သက်ခြင်းလဲရှိတယ်ပြီးတော့ပြောဆွင်ခြင်းဝမ်းမြောက်ခြင်းပြီးတော့ကိုရဲ့ယုံကြည်ခြင်းကိုလည်းတသိမ့်ပြတသိမ့်မင်းတင်လာတာဖြစ်တယ်ဆိုတဲ့အရာပေါ့နော်ဒီရာတာဖြစ်တဲ့ဒီရောတရဲ့အတ္တကိုကြည်ချင်းအားဖြစ်ပေါ့နော်ကိုရဲ့အတ္တမှာဖျားသိခင်ရဲ့အကားပြောခြင်းဖျားသိခင်ရဲ့ဒူချခြင်းကိုပေါ့နော်အာခန်းစားရတာဖြစ်တဲ့ဒုဒ္တာပ འི་ အပိကုခွန်လို့တဖူဒုဒ္တာပကူဘန सै खोट फूब नो रादे सूर या जोता ये अत आप तुरासीदे पीरो नम तुम माला है सुरो खाते अंधरे सिम इसद तु ये अतमा बाप सिल सुरो खाते कोते खादर सूर या तु या रादे बे तु ये अत आप तु या सूर योबा जो बा ये अत आप हासीतु यादे योबा खांसी ली सिन्ने अपाई तस्ोनो चीमे तुंतु रापसीदे โยบะยะอัตตะจิเมซวยินโยบะกะโทกะอสะมาซวยินโอษาโอษาโทกะซีเซงโอษาบ่เนาะอะยั้นกูมาฉันตาได้โตเตยออกผิดได้ไดแม้นอกซုံးมาบาผิดเลยสร้ออ่าอะยั้นกูมาอ่าจาเซนตวได้อะยั้นกูมาซินเยตวได้โตเตยออกผิดได้บ่เนาะไดแม้ไอ้นี่จ้าแท้มาพระทะခင်กัปปิโลမျိုးสกาเปียวเลยพระทะခင်กัปปิโลမျိုးหลบตวได้สร้ได้ยาบ่เนาะ อาตุยารับชิดเจ้บายเอตติตจิเมสุยบโนคุยเอตตตาเลเถงขันสาโยเซอมียอิสติเรบโนจอบาสุนตุกัสสิสงโสดาลกองตาตมิโตลกองบโนพิจเตเคงกาปีเรอกรงทรงพิจเตเคงกาปีเรปีโรดีอกรงทรงเทมามาบโนตุยเอตาตมิรุสุยลูมิุตกาเทมามาอกองทรงเนตูรุปชิดเจสูปีโรมาตมะชาเรตูรุปชิเจบโนดับิเม အာစ <high> <yap> ာတန်ကဖျားသခင်ထံတန်သွားပြီးတော့မှခွင့်ပြုတဲ့အခါမှာဖျားသခင်ကအာစာတန်ကိုခွင့်ပေးတယ်ပေါ့နော်ယောဘကိုစုံစမ်းဖို့ဆစ်စစ်ဖို့စာတန်ကခွင့်ပေးခဲ့တဲ့တိုင်မဲ့ယောဘကသူရဲ့တဲ့တမှာဖျားသခင်ကိုပဲကိုစားတယ်ဖျားသခင်ကိုပဲအားကိုးတဲ့အသွေးကြောင့်ပေါ့နော်ယောဘကတော့ကမကြဆုံးဘူးဖျားသခင်နဲ့ပဲအတူတွားရတဲ့အခါမှာပေါ့နော်ဒီအရာခသိန်းကိုဒေခံတဒဖြစ်တယ်ဆိုတဲ့အရာသူရတာဖြစ်တယ်ပေါ့ ကိုရတဲ့တာမဆိုရင်လည်းတခါတလေအခက်ခဲတွေကိုကြုံရတာဖြစ်တဲ့ဒီမှာဒီမတို့မေတ္တာစုဆိုရင်လည်းပေါ့နော်အာမပြောပြောအကုံလောက်ကတိပေတာပေါ့နော်ဒီတဲ့အတိုင်းပဲအခက်ခဲဆိုတာဒီလိုမျိုးလောကမှာဒီလိုဒီလိုထဲအခက်ခဲရှင်းမှလာဆိုပြီးတော့မှအာတွေးတွေးလောက်အောင်ပေါ့နော်အဲ့လိုမျိုးကြုံခဲတာဖြစ်တဲ့အတိုင်းပဲဘုရားသခင်ကကျွန်တော်တို့ဖိမရှိတယ်ဘုရားသခင်ကအတူပါရှိတယ်ဆိုတဲ့အရာပေါ့နော် ကောက işte ွန်သေးတဲ့အခါမှာပေါ့နော်ဒီလိုမျိုးကြုံတွေ့ပြီးမှဘုရားသခင်ပေါ်မှာအရင်ချိန်နဲ့ဘုရားသခင်ရဲ့အာစီမံချင်းဘုရားသခင်ရဲ့ခွဲခတ်မှတ်သားတဲ့အတော်ကြုံပေါ့နော်ကိုကချိန်နဲ့ရမှာဖြစ်တယ်။အဲရကြုံပေါ့နော်ဘုရားသခင်ရဲ့အတူပါရှိချင်းဘုရားသခင်ရဲ့အကောင်းမျက်ချင်းကိုပေါ့နော်ကိုကပေါ်မှာမလောက်သေးအတေရောက်ခဲလေဆိုတဲ့ယာပေါ့နော်အလုံးကမင်းတွေ့တဲ့အတိုင်းပေါ့နော်စမားတို့မေတ္တာဆူဆွင်လေ ela ot ya ke ke do iko zon doi do nya le bo no phaya thakin ka chumaro phe ma be shi de phaya thakin ka chumaro ne tu shi de so de so de ya bo no phaya thakin ka me dan saka pyaw de kha ma a yan khon a phit si de bo no a yoba ye atet ta lo myo ko ye atet ta ma le a lo myo ti khan ta me so ye a ya kha teng ko ti khan ta me so yin bo no phaya thakin ka le a kaung so naw so ma kaung de a ya a ya a အစာပေါင်များစွာနဲ့ဗောနောဖျာသိခင်ကပြေးနိုင်တယ်ဆိုတဲ့အရာဗောတော့အာဒီမှာတွေ့ရတာဖြစ်တယ်အဲ့ဒါကြောင့်ဒီနေ့ပါဗောတော့ဖျာသိခင်ကိုအာချစ်ပြေတော့မှဖျာသိခင်ကိုယူသေးမယ်ဖျာသိခင်ကိုပဲကိုစားမယ်ဆိုရင်ဗောနောကိုရဲ့သေသတာမှာချစ်ချင်းမိတာရှည်လာမှာဖြစ်တယ်ချစ်ချင်းမိတာစီမယ်ဆိုရင်အမလာလိုချင်းစိမရှိပြေတော့သူတပါရပြီတွေ့ကိုလဲခလုံးနိုင်မှာဖြစ်တယ်ပြေတော့အရာခတ်တင်းပေါ်မှာလဲ อาจีนะในมาพายาคะเตงโกเลติขานในมาผิดเด้ซอเรย่าบ่เนาะอ่าดิหลาวคลีเน่เบ่บ่เนาะอ่าอเนงแกโกเตติขายินเนอเนงแกโกคออาปีชนาผิดบ่ได้ลอ